အခုကျွန်တော်ပြောပြတဲ့အကြောင်းကိုကြားရရင်ဘယ်သူကယုံမှာလဲဗျာကျွန်တော်လည်းကိုယ်တိုင်ကြိုးရတာမဟုတ်ပဲတဆင့်ကြားတာဆိုရင်ဘလို့မှယုံစရာအကြောင်းကိုမရှိပါဘူးကျွန်တော်ကဆရာဝန်တယောက်ပါကျွန်တော်စီကံကရန်ကုန်မြို့စင်ကြေဘူးရက်ကွက်ကလေးတစ်ခုမှာဖွင့်ထားတဲ့ရက်ကွက်စီကံလေးတစ်ခုပါအရန်အောင်မြင်တဲ့စီကံမဟုတ်ပါဘူးစီကံကညနေ9 နာရီလောက်ကနေစပြီးည10 နာရီ17 နာရီလောက်မှပဲပိတ်တာပါလူရမ်းများလို့အဲ့လိုအချိန်မှပိတ်တာမဟုတ်ပါဘူးလူနာကမလာလို့လာလို့နဲ့စောင့်နေရတာပါအဲ့နေရတော့ထုံစံအတိုင်းပဲစီကံမှာလူနာကမရဘူးဗျကျွန်တော်လည်းစောင့်အောင်ပြင်းလာတယ်ည9 နာရီခွဲလောက်ကြတော့ပြန်မယ်အလို့မိုးကရုတ်တရက်ကြီးရွာချလိုက်လို့မပြန်သေးပဲခဏနေလိုက်ဦးမယ်လို့ဆုံးဖြတ်လိုက်ပါတယ်မိုးကတော်တော်နဲ့မဆဲဘူးဗျရွာတော်မှည10 နာရီကျော်လောက်မှပဲမိုးတိတ်သွားလို့ကျွန်တော်လည်းအဲ့ဒီအချိန်မှပြန်ဖို့ပြင်လိုက်ပါတယ်ဒီလောက်မိုးကကောင်းထားတော့စီကံရှိလမ်းပေါ်မှာလူသွားလူလာတော့ရှိတော့ဘူးဗျကျွန်တော်လည်းစီကံသိမ့်မှုပြင်နေတော့မှပဲစီကံတွေကိုလူတယောက်ဒီရောသောဘာနဲ့ဝင်လာတယ်ဗျကျွန်တော်သူ့ကိုကြည့်လိုက်တော့မျက်နှာမှာသွေးဆုပ်နေပြီးအဝတ်အစားတွေမှာလည်းသွေးနေဗျကျွန်တော်လည်းလန့်သွားတော့ပေါ့ကြည့်ရတာရန်တွေဘာတွေဖြစ်လာတာထင်ပါတယ်ကျွန်တော်တို့လိုစီကံမျိုးလေးတွေကခုလိုမျိုးလူနာကိုကုခွင့်မရှိဘူးဗျသူ့ရဲ့အခြေအနေကိုကြည့်ရတာဆေးရုံမှာရေးပေါ်ကုသမှုခံယူရမယ့်အခြေအနေဗျသူကကျွန်တော်ကိုကြောက်လန့်တကြားကူညီတောင်းပါတယ်ကျွန်တော်အနေနဲ့ကသူ့ကိုကြိုးချောင်းရှင်းပြပြီးအနည်းဆုံးဆေးရုံကိုပို့ပေးပါမယ်လို့ပြောပြီးသူ့ကိုကျွန်တော်ကားနောက်ခန်းမှာထိုင်ခိုင်းလိုက်ပါတယ်ကားပေါ်ကိုတက်မှာသူ့လက်နဲ့ကျွန်တော်လက်နဲ့အထိသူ့လက်ရဲ့ရေခဲလိုအေးဆက်နေတဲ့အထိတွေ့ကြောင့်ကျွန်တော်မှကြက်သိန်းနေထလာပါတော့တယ်သူကတော့ကားနောက်ခန်းမှာဘာမှမဖြစ်သလိုထိုင်နေလေရဲ့ဗျသူ့ရဲ့အခြေအနေကိုကြည့်ရတာခုနဆေးကန်းထဲကိုဝင်လာတော့ကလို့ပြာရခတ်မနေတော့ဘူးဗျမသိရင်ဘာမှမဖြစ်တဲ့လူတယောက်လိုပဲဒါကြောင့်ကျွန်တော်လည်းအတော်တွေးရကြက်သွားပါတယ်ဒီလူကတကယ်ပဲထိခိုက်ဒဏ်ရာရလာတာလားဒါမှမဟုတ်ထိခိုက်ချင်အောင်တမင်ဆောင်လာတာလားမသိဘူးလို့တော့တွေးလိုက်မိပါတယ်ဒါပေမဲ့သူ့ရဲ့မျက်နှာကိုမြင်ရတာတော့ဖြူဆွတ်ဆွတ်နဲ့တကယ်ကိုတစ်စီတစ်ကောင်ကိုမြင်ရတယ်လို့တော့ခံစားမိပါတယ်ဘာပဲဖြစ်ဖြစ်သူ့ကိုဆေးရုံအများဆုံးပို့ပေးဖို့ကအရေးကြီးတယ်ဆိုတော့ကားကိုဆေးရုံဘက်ကိုမောင်းလာခဲ့ပါတယ်ကားသာမောင်းနေရတယ်ကားနောက်ခန်းကလူကိုလည်းခြေနေမျက်ခြေမပြတ်ရဲဘူးဗျနောက်ကနေကျွန်တော်ကိုတခုထားလုပ်လိုက်မှစိုးလို့ပါဒါပေမဲ့သူကကားပေါ်ရောက်ကြတဲ့တီတီငြိမ်ပဲဗျကျွန်တော်ကတော့နောက်ကျောမလုံးလို့ခံစားနေရပါတယ်တော်သေးတာကပြည်သူစေယုံကကျွန်တော်ဖွင့်ထားတဲ့စီကန်းတွေကရမ်းမိုးဦးဗျထုံးစံအတိုင်းပဲညကမီးမလာတော့တလန်းလုံးလဲမှောင်မဲပြီးကားကိုမနေသတိထားပြီးမောင်းနေရတာပါကားနောက်ခန်းကလူကဟဲ့လူကျုပ်ကိုပဲကြည့်နေနေမှောင်မဲနေတာကားကိုလည်းသတိထားမောင်းလို့ပြောလိုက်တော့မှကားကိုသတိထားပြီးမောင်းဖို့သတိရသွားပါတယ်ဒီအချိန်တုန်းကစင်ကြေပုံရက်ွက်တွေရဲ့လမ်းတွေကတိတဲ့အတိုင်းပဲချင်းတွေကြိုက်နေတဲ့ဆိုတော့အတော်သတိထားပြီးကားကိုမောင်းနေရတာပါမောင်းတဲ့မဲမဲထဲမှာကားကိုကျွန်တော်သတိထားပြီးမောင်းနေတော့ကျွန်တော်ပခုံးမုံအေးဆက်တဲ့လက်ကြီးတစ်ဖက်ကလာထိလို့ကျွန်တော်လန့်ပြီးអော်လိုက်မိပါတယ်ကမန်းကတန်နောက်ကိုလှည့်ပြီးကြည့်လိုက်တော့ခုနကားနောက်ခန်းကလူကမျက်လုံးကြီးပြူပြီးကားရှိကိုလက်ညှိုးထိုးပြနေလို့ကျွန်တော်လည်းလန့်ပြီးကားကိုကမန်းကတန်ရက်လိုက်ရပါတယ်သူလှမ်းပြတာကိုကြည့်လိုက်ပေမဲ့မီးပြတ်နေတဲ့ညမောင်ထဲမှာဘာမှတဲတဲကွဲမမြင်ရလို့တော်လေးအာယုံစိုက်ပြီးကြည့်နေရပါတယ်တေချာကြည့်လိုက်တော့မှကားရှိမလှမ်းမကန်းကားလမ်းပေါ်မှာမဲမဲရတစ်ခုကိုတွေ့လိုက်ရပါတယ်နည်းနည်းဝေးနေတာရောမှောင်နေတာရောကြောင့်ဘာဆိုတာတော့တဲတဲကွဲမမြင်ရပါဘူးဘာပဲဖြစ်ဖြစ်ကားပေါ်ကနေဆင်းကြည့်အောင်မလို့တွေးမိတာနဲ့ကားပေါ်ကနေဆင်းပြီးခုနမြင်ရတဲ့မဲမဲရာနာကိုကတ်သွားလိုက်ပါတယ်အစားအတော့ကမှောင်ထဲမှာမြင်နေရတဲ့ຢာကိုခွေးတစ်ကောင်ကားလာပေါ်အိတ်နေတာဒါမှမဟုတ်လဲအထုပ်ကြီးတစ်ထုပ်လို့ထင်ထားပေမဲ့ခုတေချာမြင်ရတဲ့အချိန်ကြမှာလမ်းပေါ်မှာကျွန်တော်တို့ဘက်ကိုကြောပေးပြီးလဲနေတဲ့လူတယောက်ဆိုတာသိလိုက်ရပါတယ်ကျွန်တော်လည်းမူသမားတယောက်လဲနေရလို့အောင်းပြီးလို့အနားကိုတဖြည်းဖြည်းချင်းကတ်သွားလိုက်ပါတယ်ခုနကားမောင်းလာတော့ကနောက်ကလူကပြောလိုက်လို့တော်သေးတယ်နှုတ်မရင်ကျွန်တော်ကမမြင်မဆန်းနဲ့ကားနဲ့ဝင်တိုက်မိသွားနိုင်ပါတယ်လဲနေတဲ့သူရဲ့အနားကိုရောက်တဲ့အထိကျွန်တော်ကိုကြောပေးထားလို့သူ့ရဲ့မျက်နှာကိုတော့မမြင်ရသေးပါဘူးကျွန်တော်လည်းသူ့ရဲ့မျက်နှာကိုမြင်တော့ရှေ့ဘက်ကိုကုန်းပြီးကြည့်လိုက်ချိန်မှာတော့ကျွန်တော်ရဲ့နှလုံးထဲမှာမကပဲကိုယ်လုံးကတုံရင်လာပြီးအားကောင်းတွေပါခြောက်လာပါတော့တယ်ဘာလို့လဲဆိုရင်ကားလမ်းပေါ်မှာလဲနေတဲ့သူကတခြားသူမဟုတ်ပါဘူးခုနကျွန်တော်ကားပေါ်မှာပါလာတဲ့သွေးတန်ရဲတဲ့လူဖြစ်နေလို့ပါပဲဒီတော့မှကျွန်တော်လည်းကားပေါ်ကလူကိုသတိရလို့ကားပေါ်ကိုလှမ်းကြည့်လိုက်ချိန်မှာတော့ကျွန်တော်ကားပေါ်မှာခုနဒဏ်ရာတွေနဲ့လူမရှိတော့ပါဘူးဒီအချိန်ဒီမှာကျွန်တော်လည်းကားပေါ်ကိုပြန်လက်တက်ရမလားအကူအညီပေးမဲ့သူတယောက်ရောက်လာတာကိုပဲစောင့်အောင်လားဆိုတော့မတွေးတတ်တော့